အခုကဘီမော်တာပေါ့နော်ဘီမော်တာကိုတို့ကဘီဒီဘီနဲ့မော်တာနဲ့သုံးတဲ့နေရာမှာကိုတို့ကဘယ်နေရာမှာသုံးလဲဆိုရင်အဲဂိတ်ထိုးထားတာနဲ့အဲဂိတ်မထိုးသေးတဲ့နေရာပေါ့နော်အဲ့နှစ်ခုကြားမှာကိုတို့ကဘီမော်တာကိုသုံးတာဟုတ်ပြီနော်အဲ့တော့ဘီမော်တာသုံးလို့ရှိရင်ကိုတို့သတိထားမယ့်အချက်လေးတွေတော့ရှိတယ်ကိုတို့အရင်ကအောက်မှာတော့တင်ခဲ့တယ်အောက်မှာတော့အရင်တင်ခဲ့တဲ့ပုံစံအတိုင်းပဲဘာမှတော့မကွာပေါင်းပေါင်းမလေးကျင်တာနဲ့အယောကောင်းမှလေးကျင်တာနဲ့ဒါလေးပဲကွာတယ်ဟုတ်ပြီနော်အဲ့တော့အဲ့ပုံမှာအဲ့ပေါင်းပေါင်းမှ၄ကျင့်တုံးကတင်ခဲ့တဲ့အတိုင်းပဲသတိထားမယ့်အချက်တွေကလည်းဒီတိုင်းပဲဘီးကင်တဲ့ခါမှာလည်းငါတို့ဘာတွေသတိထားရမလဲဘယ်လိုကင်ရမလဲဟုတ်ပြီနော်ဘယ်လိုသွားရမလဲဆိုတာအဲ့ဒါတွေကတင်ခဲ့ပြီးသားပဲအတူတူပဲအဲ့တော့ဘီးကင်လို့ရှိရင်ဘီးမော်တာသုံးလို့ရှိရင်သွားလို့ရှိရင်သတိထားမယ့်အချက်လေးကဘာလေးလဲဆိုရင်ကိုတို့နံပါတ်1အဲဘီးနဲ့မော်တာသုံးတော့မယ်ဆိုရင်ကိုတို့ဒီမော်တာမှာဆိုရင်ဂိတ်တက်ပြီးတော့မသုံးမိဖို့ရယ်နောက်တစ်ခုကကိုတို့အဲသုံးလို့ရှိရင်နောက်တစ်ခုကဒီရဲ့အသွားကအမြဲတမ်းမလုပ်နိုင်ရမလဲ close အသွားလေးကစိထားရမယ်စိပြီးတော့မှကိုတို့ဘီးနဲ့ဘီးပေါ်မှာထွက်နေတဲ့စပင်ကိုဒါမှကိုကိုလိုချင်တဲ့စပင်ကိုတိတိကျကျဖြတ်လို့ရမှာဟုတ်ပြီနော်အဲ့ဒါလေးကသတိထားမယ်ချက်နောက်တစ်ခုကကိုတို့ဘီးပေါ်မှာဆက်တင်လို့ရှိရင်စောင့်ပြီးတော့မတင်နဲ့နောက်တစ်ခုကဘီးပေါ်မှာမော်တာတင်လို့ရှိရင်ဒီအသွားလေးကစိထားတဲ့အဆိုတဲ့အတွက်ကိုတို့ဘီးပေါ်မော်တာတင်တဲ့အခါမှာဆက်ကဆောင်မတင်နဲ့အနည်းဆုံးလက်တလုံးချပြီးတော့ဘီးပေါ်မှာတင်အသွားတွေစိထားတဲ့အခါမသိရင်ဘီးအော်ကိုဝင်သွားတတ်တယ်အဲဆိုရင်ငါတို့ကပြောင်းသွားပြီဟုတ်ပြီနော်အဲကြောင့်မလို့အဲ့ဒါသတိထားမယ့်အချက်လေးတွေပေါ့နော်အဲ့ဒီမှာနောက်တစ်ခုအဲ့လိုသွားတော့မယ်ဆိုရင်ကိုတို့ရဲ့အရေးကြီးဆုံးကတော့ body position ပေါ့နော် body position ကအရေးကြီးတယ်လက်အနေနဲ့ထား body position တော့အရေးကြီးတယ်ဘာမဲ့ဒါကကျွန်တော်တို့ညှက်ချင်တဲ့သဘင်ကိုသွားချင်တဲ့သဘင်ပုံစံလေးတွေနေရာလေးအဲ့နေရာလေးတွေမှာကိုတို့ပေါင်ပေါ်မှာသွားတယ်လို့ပဲ B ရဲ့ user ရှီရိုနော့ဆိုပဲသွားမှာဟုတ်ပြီနော်သွားမယ်ကိုညင်းချင်းတဲ့နေရာလေးကကိုရဲ့ B ရဲ့အရင်မှာပဲရှိနေရဘေးမှာရှိမယ်သွားပြီသွားတဲ့အခါမှာဒီဆက်ရဲ့အသွားလေးတွေက B ပေါ်မှာတပြေးညီသွားမှာဟုတ်ပြီနော်တပြေးညီသွားမှာလက်ရဲ့ခါပုံကလည်းဘေးမှာထားကြိုင်မယ်ဆက်ရဲ့ဘေးမှာထားကြိုင်မယ်သွားမယ်ဒီနေတော့အပြင်နောက်တစ်နေရာရွှေ့မယ်ဒီနေတော့နောက်တစ်နေရာရွှေ့မယ်1 2 3ကိုတို့အဲ့လိုသွားတဲ့အချိန်မှာသူ့ရဲ့အသားရည်အတိုင်းကိုကိုတို့ဘီးကသွားမှာမဟုတ်ဘူးဘီးရဲ့အဖျားဒီဘယ်တော့မှအတွင်းနဲ့ဝင်မသွားနဲ့ကိုညှက်ချင်တဲ့ဒါမှရှိတ်သားလေးရပေါ်ပြီးတော့လှမ်းဟုတ်ပြီနော်အဲ့တော့ဘီးရဲ့အဖျားကအမြဲတမ်းမှတ်ထားဟုတ်ပြီနော်ဟုတ်မယ်ဒီသွားတဲ့ခါမှာဆက်ရဲ့အသားဒီဘီးပေါ်မှာတပြေးညီသွားမယ်ပြင်မာထွက်သွားလို့လည်းမရအောင်အောက်မှာသွားလို့လည်းမရအောင်ကိုတိကွေးကောက်လည်းသွားလို့မရဟုတ်ပြီနော်လက်ကိုလည်းငြိမ့်ငြိမ့်ထားရမယ်ဟိုဘီးပေါ်ဆက်တင်တဲ့အခါမှာဒီဘယ်ဘက်လက်ကဒါဘီးကငြိမ်နေရမယ်ကိုညက်ချင်တဲ့စပင်လည်းတိကျရမယ်ဆက်တင်လိုက်တဲ့ weight ကိုလည်းဒီလက်ကထိန်းထားရမယ်အဲ့တော့မှကိုညက်ချင်တဲ့ပုံစံကိုရမှာ1 2 3 4 5 6 7 8 9 10နောက်တစ်နေရာသွားမယ်1 2 3အဲ့ပြီးရင်ကိုတို့ပြန်ပြီးတော့ဖိချညီလားမညီလားဆိုတာပြန်ဖိချလို့ရတယ်ပြန်ဖိချပြီးနောက်တစ်နေရာသွားမယ်ဟိုတန်သွားပြီ1 2 3နောက်တစ်နေရာရွှေ့မယ်1 2 3နောက်တစ်နေရာရွှေ့မယ်1 2 3ပြန်ဖိချမယ်ဘရိုဘီကိုရှေ့တွင်းနောက်ဆုံးယူရတဲ့အကြောင်းရင်းကဘရိုနောက်ကကိုညှက်ထားတဲ့သပင်လေးကိုဂိုင်လိုင်းပြန်ယူရဲနောက်တစ်ခါညှက်တဲ့အချိန်မှာဂိုင်လိုင်းပြန်တိုင်းပြီးတော့ပြန်ညှက်တယ်နောက်တစ်ခါညှက်တဲ့အချိန်မှာဂိုင်လိုင်းပြန်ယူပြီးတော့ပြန်ညှက်တယ်ဘီရဲ့အဖျားဒီဘယ်တော့မှအတွင်းနဲ့မဝင်ဘူးနော်အသားရည်ကဥယျာဉ်ပြအတိုင်းနာကိုလိုသွားမယ်ဆိုရင်ဒီရှေ့သားရည်ကအတွင်းဝင်သွားမှာဟုတ်ပြီနော်အဲကြောင့်မလို့ဘီယူတဲ့အခါမှာအဖျားဒီဘယ်တော့မှအတွင်းနဲ့မဝင်ဘူးအမြဲတမ်းမှတ်ထားမှတ်ပြီးတော့ဒီဆက်ရဲ့အသွားလေးဒီဘီပေါ်မှာတပြေးညီသွားမှာဟုတ်ပြီနော်ငြိမ်ငြိမ်လေးထားသွားမှာနော်မြန်မြန်သွားကြရမလို့ဟုတ်ပြီလားနောက်ပိုင်းမင်းတို့လေးကျင်းတာများပြီဆိုလို့ရှိရင်မြန်သွားလိမ့်မယ်လက်က